mio ra mye tat nai mi so ma la mi daw la ta kai mi yoe shin phit par si so le sain ni daw yak kha da ma paw u chuno pye tae a ti pi da paw no da drama ka ye phit me so la ma so chuno hata ka long wa ma myai me daw chuno ko company mo lo ma lo na na le kaw ma de chuno dob chuno crew na chuno in a ma pa la hin chuno long wa lo ma lo na ta sain ne a kham te dm yo ra tat paw win me le daw ma la naw khit ka la paw no ba khit ka la ja ro တနိုင်ခွဲကားတွေပဲများတယ်။ပြည်သက်ကကိုယ်တိုင်ကလည်းကားကြည့်လို့ရှိရင်ဟိုခက်မြန်မြန်ကြည့်ချင်းကြတယ်။ခက်မြန်သိချင်းကြတယ်။ဒီလိုပြသလို့ရှိရင်ဝင်လက်ထွက်ဝင်လက်ထွက်သလို့ရှိရင်တစ်ချိန်ကျရင်ကြော်ယုံကြည့်တယ်။ तू ကကျွန်တော်လည်းတော်တဲ့ဒရိုင်ယာတယောက်ဖြစ်ကိုဖြစ်လာလိမ့်မယ်။သူ့ရဲ့ DOB scale တွေကတော့မမြင်ဘူး။လက်ရှိမှာတော့သူ့လောက်ကောင်းတဲ့လူမရှိပါဘူး။ကို့အတွက်မြိုက်သေးဘူးလားရိုက်ပေးပါလို့ပြောလို့ရှိရင်လည်းကို့ကမြိုက်ချင်လို့မြင်ရမှာလဲအားလား။အဲ့တော့ကျွန်တော်အတက်နိုင်ဆုံးရုပ်ရှင်လောကနဲ့မတွေ့ရအောင်ပေါ့နော်။ကိုလူနဲ့မတွေ့ရမယ့်နေရာမှာကျွန်တော်နေတယ်။အဲကျွန်တော်ဒရိုက်တာဝန်းနှုံးနှုံးဆိုလာနှုတ်ဆိုင်အဲ့လိုဆိုကျွန်တော်မပေါင်းတော့ဘူး။ဝန်းထွန်းနှုံးရဲ့လူပညာပြချက်ဖြစ်တယ်ဆိုတော့ကျွန်တော်ပြည့်တဲ့အတီးပီးသားပေါ့နော်။ဒါကဒရမာကားပဲဖြစ်မယ်ဆိုတာ။ဘာလို့ကျွန်တော်ဟာတာကလုံးဝမမြင်နေတော့ဘူး။အဲ့တော့ဒရမာဆိုတော့ကျွန်တော်ပြည့်တဲ့အတီးပီးသားပါ။အမှမှနိုတမင်းဆိုတာလေးကိုစိတ်ဝင်စားတာတော့ကျွန်တော်ကိုယ်တိုင်စိတ်ဝင်စားတာ။ကျွန်တော်ကိုယ်တိုင်ဒီနိုတမင်းဆိုတဲ့ဇက်လေးကိုကိုယ်လက်ထဲရောက်လာတဲ့ချိန်မှာအဲ့နိုတမင်းကပေးလာတဲ့တားတယောက်ရဲ့အမေပေါ်မှာချစ်မှုအမေတယောက်ရဲ့တားပေါ်မှာဆွံ့လွန်နေတာခံမှုအဲ့ဒီပြင်ဟိုဘာမှပြစ်လာမလဲဆိုတော့နိုတမင်းကထပ်ပြီးဘာမှပေးအောင်မလဲဘာမှပြစ်လာမလဲအဲ့ဒါကိုတိကျတဲ့စိတ်ပေါ့နော်အဲ့ဒီစိတ်နဲ့ပါဝါစေတဲ့ဇက်ကဲလျှော့ဝှက်ချက်နောက်ဆုံးသတင်းကန်းလေးအထီကိုဒီနိုတမင်းတစ်ခုပေါ်မှာလောက်ရတဲ့ item ပေါ့နော်အဲ့တင်အသေးစိတ်လေးတွေယနေ့ခန်းစားချက်တွေအားလုံးရဲ့ဖြစ်တည်မှုတွေအားလုံးရဲ့ပေါ်လွင်နေဇသိမ်းမှလည်းဒီ note pen နဲ့ပဲပြည့်တက်ကိုအမိရအောင်ဖန်ဆုပ်နိုင်တဲ့ရည်ချင်းတွေရှိရတဲ့ဒီကျွန်တော်ဒီ note pen စကားလေးကိုရွေးချယ်ပြီးအခုခဲ့တာပါအားမလို့အားမရအောင်ဖြစ်ဘာလို့လဲဆိုတော့ဒီကားကကျွန်တော်ရိုက်ထားတာ2:29ပထမဆုံးလေ2:29ပါအဲ့2:29မှာကျွန်တော်ပြန်ပြီးတော့ပြည့်တက်ကြည့်တဲ့ချိန်မှာနောက်ခက်ကာလာပေါ့နော်ဘက်ခက်ကာလာကျတော့တနိုင်ခွဲကားတွေပဲများတယ်ပြည်သက်ကကိုယ်တိုင်ကလည်းကားကြည့်လို့ရှိရင်ဟိုခက်မြန်မြန်ကြည့်ချင်ကြတယ်ခက်မြန်သိချင်ကြတယ်အဲအတွက်ကျတော့ကျွန်တော်2:29ကနေကျွန်တော်ပြန်ကြည့်ပြီးတော့ repeat ဖြစ်နေတဲ့ဟာလေးတွေနောက်ဇက်မှတချို့ဟာလေးတွေကအနာဆွတ်လုပ်လို့ရမယ့်ဟာလေးတွေဒိုင်းနမစ်ချိန်လို့ရမယ့်ဟာလေးတွေအဲအားလုံးပြန်ပြီး edit ပြန်တန်းစင်ထားတာပေါ့နော်ဟို2:00မပြည့်တဲ့ကားလေးတစ်ခုတော့ဖြစ်သွားတာပေါ့အဲဒီကားမှထူးခြားတာလေးတွေအဲ့ဒါပေါ့နော်ဘာလဲဆိုဟိုကျွန်တော်နဲ့လက်မတွဲဘူးတဲ့လူတွေများတယ်။နောက်ကျွန်တော်ကတည်းကလည်းနည်းနည်းလေးဆိုရှယ်မီဒီယာနဲ့ဝေးသွားတော့ဘသူတွေဒီလောကမှာဟုတ်နေမှလည်းသိမ့်မသိဘူး။နေမှနေတာလည်းများတော့လေ။ဒီကားပြန်ရတဲ့အချိန်မှာကျွန်တော်ဒီကားထဲမှာအတွဲကိုနဲ့အခုမှဆောက်မှုတော့ဆိုအဲဖြိုးလေးတို့ခြာလေးတို့စစ်နိုင်တို့ဝေလာရီတို့ပေါ့နော်။သူတို့ဒါပထမဆုံးစုံဘူးလား။စုံမှုလို့ဆိုရင်ကျွန်တော်ကြည့်ရောက်လာတဲ့အချိန်မှာကျွန်တော်သိတာလည်းဖြိုးလေးကရပါပဲပေါ့နော်။တထေသာအဲနည်းပုံစံချင်းတောင်းမကြည့်ဘူးပေါ့နော်။အဲပုံစံပြန်လာတယ်ကျွန်တော်ကားရဲ့ကိုင်တာမှာဖိုးတက်ကကြာအဲ့လိုမဟုတ်ဘူး။တငယ်ချင်းကိုရမ်းချစ်တော့ရမ်းယူသားတော့ကောင်းလေ။ဒါပေမဲ့ကျွန်တော်ရှိရောက်လာတဲ့အချိန်မှာတော့ပုတ်တိပြအောင်ကျွန်တော်လုပ်ထားပါတယ်။ကားကြည့်ရင်လည်းသိသားလိုက်မယ်။ပြောလို့ရဟိုထင်ထားတဲ့ repair တည်းကမဟုတ်ဘူးနော်။ဇက်နဲ့ light ဖက်တော့တကယ်ဇက်ကောင်တယောက်ဆိုတော့ပေါ်နေလာပါလိမ့်မယ်။ကျွန်တော်ဒီ covid ကာလပြီးွားတဲ့ကကျွန်တော်ဘက်ကဆုံးရှုံးမှုတော်တော်များတယ်။ဟောမှာပေါ့နော်။ကျွန်တော်အားကိုးရမယ်ကျွန်တော်တန်ဖိုးထားရတဲ့သူတော်တော်များများကိုကျွန်တော်ဆုံးလုံဆောင်ရှုံးလိုက်ရတယ်။အဓိကကတော့ကျွန်တော်ဖခင်ကိုယ်တိုင်ဆုံးသွားတယ်။နောက်ရေးကြည့်တော့ကျွန်တော်ရဲ့ညာလက်လို့လည်းပြောလို့ရတယ်ကျွန်တော်ရဲ့ကိုပွားလို့လည်းပြောလို့ရတယ်ကျွန်တော်ရဲ့စိတ်ကူးတွေအိမ်မက်တွေအားလုံးတတတဲကြောင်လုပ်ပေးတယ်ပေါ့နော်ကျွန်တော် DOB ပါကျွန်တော် DOB ထူထောင်လဲဆုံးသွားတယ်ကျွန်တော်မှအခက်ခဲရပါလဲဆိုတော့ကျွန်တော် driver တက်ဒီ30လောက်ဖြတ်သန်းလာခါလာမှာကျွန်တော်မှထူးခြားမှုတစ်ခုရှိတယ်အဲ့ဒါလေးကကျွန်တော်ကိုလူတွေကလွယ်ကိုမရိုက်ဘူးကိုလူတွေကိုမရိုက်ဘူးဆိုတော့ရိုက်ပြီလို့ရှိရင်ဒီဖွင့်တယ်ပဲကျွန်တော်ရှူတဲ့လိုင်းဟိုလွန်ခဲ့တဲ့30လာတဲ့ဒီလူတွေပဲအဲ့တော့ဆယ်နှစ်လောက်နေတဲ့ဒီလူတွေနောက်နှစ်ဆယ်လောက်နေတဲ့ဒီလူပဲဒီလူနဲ့ပဲလှုပ်လာရတဲ့အတွက်ကျွန်တော် DOB စုံသွားပြီးတဲ့အချိန်မှာကျွန်တော်တင်းပြတ်သွားလို့ခံစားရတယ်ပေါ့နော်အဲ့လိုပဲကျွန်တော်လည်းအမြင်နဲ့ကားတိုင်းကျွန်တော်ကားတိုင်းပါတယ်ကိုလူမုန်းလို့လည်းစုံတယ်ပေါ့နော်တော်တော်များစုံသွားပြီးအချိန်မှာကျွန်တော်ရုပ်ရှင်ကိုရိုက်ချင်တဲ့စိတ်လည်းမရှိတော့ဒီ3နှစ်လောက်မှာအဲရုပ်ရှင်ရဲ့စိတ်မရှိတော့ရုပ်ရှင်ကြောင့်စဉ်းစားလိုက်ရင်လည်းရိုက်ချင်လာပြန်ပါတော့ရုပ်ရှင်အရင်တော့တစ်ချိန်တော့ဆိုလို့ချင်းရုပ်ရှင်မြန်ရင်တေသွားမလို့တော့ကိုယ်တင်လာအဲ့လောက်ဒီဖြစ်ခဲ့ဘူးဘာလို့ဆိုအမြင်တိတိုင်းရိုက်နေရတော့ဘူးကျန်နေရတော့ရုပ်ရည်ကြီးအဲ့လိုနားလိုက်ပြီးတော့အချိန်မှာကျတော့ဘယ်လိုဖြတ်သန်းရင်လဲဆိုစိတ်ကနည်းနည်းလေးစိတ်မကောင်းမှုရဝမ်းနေမှုတွေကရမ်းများတယ်ဒီနှစ်တွေမှာလေများတဲ့အတွက်ကျတော့က
ကွာကွတ်တွေ့မြိုက်သေးဘူးလားရိုက်ပေးပါလို့ပြောလို့ရှိရင်လေကွာမြိုက်ချင်လို့မြင်ရမလဲအားနာတယ်အဲ့တော့ကျွန်တော်တက်နိုင်ဆုံးကျွရှင်လောကနဲ့မတွေ့ရအောင်ပေါ့နော်ကိုလူနဲ့မတွေ့ရမယ့်နေရာမှာကျွန်တော်နေတယ်အဲကျွန်တော်ဒရိုက်တာဝင်းနုံနုံဆိုလာလို့ဆိုင်အဲ့လိုဆိုကျွန်တော်မပေါင်းတော့မပေါင်းတော့အဲကျွန်တော်ဒရိုက်တာမှမသိပဲနဲ့ကျွန်တော်ဝင်းကြီးပေါင်းတဲ့တကယ်ချင်းနဲ့ကျွန်တော်နေတယ်သူတို့နဲ့ပဲကျွန်တော်ပြောင်းနေပြောပွားလေးဖြတ်တန်းနေပြီးနေမှာအဲမြင်းမြက်ကဦးဟာတာကရမ်းများတယ်တော့ဒရမာတစ်ခါရိုက်ပြီးဆိုပြီးတော့ဒီဇလေးပေါ့သူရိုက်ချင်တယ်ဆိုဇလေးကြည့်လိုက်တော့လဲကျွန်တော်ယူအောင်ပြက်အဲဒရမာလေးဖြစ်နေတယ်အဲ့ဒါနဲ့ကျွန်တော်ဒီကားလေးရိုက်ဖြစ်တာပါပင်မရှိတဲ့အချိန်မှာဖြစ်တဲ့အတွက်အမေကိုလည်းပို့ပြီးတော့တောင်းတင်တွေ့တယ်ပို့ပြီးလည်းချစ်တယ်အဲအဲ့ဒီပြင်ကျွန်တော်အမေနဲ့လည်းချွတ်ဆွလို့တူပါအရင်တော့ဆိုအမေယုံပေါ့အမေကဆန်နေစင်းရလေဆန်နေစင်းဆိုတော့သူယုံမတက်ချင်လို့ဆိုရင်တက်လို့မရအောင်အဲအပေါ်နေပြောခွင့်ပြုယူရတယ်ပေါ့နော်ခွင့်ပြုယူပြီးတော့မတက်ရတယ်ကျွန်တော်တော့ဘာမှမစိဘူးအခိတ်ကဘာလို့လဲဆိုအမေနဲ့တပုံနဲ့တူလို့ကျွန်တော်သွားပြီဆိုကျွန်တော်တန်းထားခိုင်းတယ်ဘလောက်တူလဲဆိုကျွန်တော်နှစ်ဖက်ဒီချိုင်လေးအစားတူတယ်အမေမလေးတွေချိုင်လေးပါတယ်ပေါ့နော်ချိုင်လေးအစားတူတာအဲ့ဒါကြောင့်လဲကျွန်တော်ရိုက်တဲ့ကားအများစုကအမေကိုချစ်တဲ့တားတယောက်ရဲ့ကားတွေများတယ်ကိုကိုရန်ကလည်းတားလေးမှတယောက်လည်းမဟုတ်ဘူးပေါ့နော်ကိုကိုရန်ကလည်းအင်ငယ်တည်းကလည်းနည်းနည်းလေးကိုစိတ်ကသွားတဲ့ပုံစံတိုင်းလှုပ်လှက်နေလာတဲ့လူတယောက်ဖြစ်တဲ့အတွက်တားလေးမှတွေမှတော့မပေါ့ဒီကားတွေကလိုပဲပေါ့နော်ဒါဆိုတယောက်ဒါမဲ့အမေကိုရမ်းချစ်ပါတယ်။ကျွန်တော်နဲ့ခတိယနဲ့တခါမမြိုက်ဘူးပေါ့နော်။ဒါပရဖောင်းဆုံးရိုက်တာ။အဓိကကတော့ဒီကားကိုခတိယနဲ့ရိုက်ဖြစ်တာကြတော့ဟိုပြောမယ်ဆိုရင်မြင့်မြတ်ကြောင့်။အဲ့တော့ဒီဇက်လေးကိုမြင့်မြတ်ကရိုက်ချင်တယ်ဆိုတော့ကျွန်တော်ကလည်းရိုက်တာကြာပြီရိုက်ချင်တယ်ဆိုရိုက်ပေးမယ်ဒါဆိုတော့တည်လိုက်တယ်။တည်တော့ကုမ္ပဏီကသူနဲ့လောလောဆယ်လှုပ်လှုပ်မဲ့ကုမ္ပဏီကခတိယဖြစ်နေတယ်။ခတိယလည်းဖြစ်တယ်တော့ခတိယနဲ့ရိုက်ဖြစ်သွားတာပေါ့။နောက်ကျေးဇူးတင်လာကျင်လာရှိသေးတာဗာလဲဆိုတော့ကျွန်တော်ခုနဖြစ်ပြောခဲ့လို့ပေါ့နော်။ကျွန်တော်ကကိုကွန်မရီမလုံးမလုံးနည်းနည်းလေးကောင်းပါတယ်ကျွန်တော် DOB ကျွန်တော် crew နဲ့ကျွန်တော်အင်အားမပါလာရင်ကျွန်တော်လုံးဝလုံးမလုံးဒါပေမဲ့ကျွန်တော်တို့ဆိုကျွန်တော်တင်းပြတ်သွားတယ်ပေါ့နော်ကျွန်တော် DOB ဆုံးပြီးတဲ့နောက်ပိုင်းမှာအဲ့ချိန်မှာကျွန်တော်လည်းကမြက်တာလည်းပါတယ်ဒါပေမဲ့ကံကောင်းတာပါလဲဆိုကျွန်တော်ဒီကားမှာကွန်မရီက DOB နေနဲ့ကိုဝင်းနေတော့ကိုချိတ်ပေးတယ်ပေါ့နော်ကိုဝင်းနေတဲ့အနေနဲ့ကျတော့ဘယ်လိုလဲဆိုတော့သူကလည်းလက်ရှိမှာအောင်မြင်တဲ့ဒါရိုက်တာတယောက်ဖြစ်နေတယ်အောင်မြင်တဲ့ဒါရိုက်တာတယောက်ဖြစ်တဲ့အတွက်ကျတော့သူများကလည်းသူမလုပ်ပေးပါဘူးကျွန်တော်ချစ်လို့သူဒီကားမှာသူ DOB ဝင်လို့ပေးတယ်။ဒါကျွန်တော် DOB မရှိတဲ့အချိန်လေးဖြစ်တယ်။သူဝင်လို့ပေးတဲ့အတွက်ကြောင့်ဘာကောင်းလာလဲဆိုသူနဲ့ပါလာတဲ့ HD10 အရန်ကောင်းတယ်။သူနောက်အောက်မှာပါလဲ assistant ဘိုင်းနေပေါ့နော်။အဲ့ဒီဘိုင်းလေးအားလုံးရန်ကောင်းတယ်။ club တွေလည်းကောင်းတယ်။ lighting သမားတွေလည်းကုန်ကောင်းတယ်။နောက် team လုပ်တဲ့ setting ဖွဲ့လည်းရန်ကောင်းတယ်။အဲအဲ့တော့ဝင်လက်ထပါလာခြင်းအားလည်းဒီကားကိုပို့ပြီးတော့ကြွားပါတယ်။ကြွားရစေတယ်။အဲခုကားချပြီဆိုတည်တာမှာပါ။ကျွန်တော်ဒီကားလေးကကျွန်တော်ရိုက်နေကြဒရမာစကားလေးဖြစ်တဲ့အပြင်ကျွန်တော်ယူရမယ်ပြက်ပေါ့ခံစားရတဲ့အပြင်ကျွန်တော်ဘာခက်ခက်ခံစားရလဲဆိုကျွန်တော်ကားလေးကအရင်တက်တက်ရဲလေးပြက်တယ်ပေါ့နော်အဲ့ဒါလေးထပ်ပြီးခံစားရဒါတော့ကိုထက်သူ့အုပ်စုတွေကောင်းလို့ပါဒီလိုပြီးသလို့ရှိရင်ဝင်လက်ထပ်သလို့ရှိရင်တစ်ချိန်ကျရင်ကျွန်တော်ယုံကြည်တယ် तू ကကျွန်တော်လက်တော်တဲ့ဒရိုက်တာတယောက်ဖြစ်ကိုဖြစ်လာလိမ့်မယ် तू ရခြင်းလည်းမြင်ရတယ် तू ရဲ့ DOB scale တွေကတော့မမြင်ဘူးလက်ရှိမှာတော့သူ့လောက်ကောင်းတဲ့လူမရှိပါဘူးအဲ့ဒီအပြင်ဒရိုက်တာမှလည်း तू တစ်ချိန်ကျရင်ကျွန်တော်တို့ကြော်မှာပါအဲ့လိုပဲတိရစ္ဆာန်အစ်စ်တွေနဲ့တွေ့လိုက်တဲ့ချိန်မှာလေဒီအစ်စ်တွေရဲ့နာခံမှုစူးစမ်းမှုသူတို့ရဲ့ talent ဒါတွေကလည်းကျွန်တော်ရွှေရှင်လောကကို next generation နောက်မျိုးဆက်ကလည်းအများကြီးဆွက်ခေါ်သွားအောင်ပါကျေးဇူးတင်ပါတယ်အများကြီးကျေးဇူးတင်ပါတယ်ဟို academy ရွှေရှင်ဖြစ်ပါစေဆိုတော့ academy ရွှေရှင်ဖြစ်ပါစေဆိုတော့စိတ်နေတော့ရိုက်ခဲ့တာမပေါ့ဘူးဝင်းလုံးယူအောင်ဖြစ်ပါပဲကျွန်တော်ဒီဇက်လေးကိုကြိုက်တယ်လို့ထမင်းလို့တမင်းတီကျွန်တော်ရင်ထဲကိုရောက်လာတယ်ခုနပြောသလိုပဲသူရဲ့ပေးခြင်းနဲ့ချစ်ခြင်းလို့တမင်းရဲ့မုန်းခြင်းနောက်သူရဲ့ကလေးသားချစ်ခြင်းအညိုအတေးအဲ့ဒီပြင်သူရဲ့တန်တရားတွေနောက်သူရဲ့တန်ဝေကားတွေနောက်သူဘာဖြစ်လာမှန်းမသိတဲ့အခြေအနေတွေအဲ့ဒီအားလုံးကျွန်တော်ရင်ထဲကိုဒီဇက်လေးရောက်လာတယ်ဒီဇက်လေးရောက်လာတဲ့အတိုင်ကျွန်တော်ပြည့်တက်ကိုအယူသားဆုံးနဲ့အကောင်းဆုံးဖြစ်အောင်ကျွန်တော်လူပညာကိုခြောက်ပြထားတာပါအဲ့တော့ကျွန်တော်ဒီကားကိုကြည့်ပြီးတဲ့အချိန်မှာကျင်းတဲ့အားရတယ်အပီတိလည်းဖြစ်ရတယ်အဲ့လိုပဲလာချစ်တဲ့ပြည်သားအားလုံးလည်းကျွန်တော်နဲ့ထပ်တူခံစားရမယ်လို့ယုံကြည်တယ်